ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ PK Knowledge Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်တွေအတွက်တက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာနိုင်ငံရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ငြိမ်းချမ်းနိုဘယ်ဆုရှင်ဖြစ်သည့်ဒေါက်ဆန်းစုကြည်ကြောင့်ကိုတက်ဆက်ပေးကြပါရစေ။ဒေါက်ဆန်းစုကြည်သည်မြန်မာနိုင်ငံသားအမျိုးသမီးနိုင်ငံရေးကောင်းဆောင်တူဖြစ်ပြီး1992ခုနှစ်နိုဘယ်ငြိမ်းချမ်းဆုရှင်ဖြစ်သည့်အပြင်တန်တမန်နှင့်အမျိုးသမီးစာရေးဆရာတူလည်းဖြစ်ပါရယ်။သူမသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ကောင်းဆောင်တူဖြစ်ပြီးလက်ရှိနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်ပါရယ်။2021ဖေဖော်ဝါရီလတရနေ့မှာတက်မတော်ကနိုင်ငံတော်အာဏာအားသိမ်းပိုက်ပြီးတဲ့နောက်သူမအားတက်မတော်ကနေဖမ်းဆီးခေါ်ဆောင်၍နေအကျဲကျုံနဲ့ထိန်းသိမ်းထားတဲ့အပြင်ပို့ကုံသွင်းကုံဆိုင်ရာဥပဒေတဘာဝဘေးရန်ရဲ့ကာကွယ်ဆောက်ရှောက်မှုအဥပဒေတွေနဲ့တရားစွဲဆိုထားတာလည်းဖြစ်ပါရယ်ရှင်သူမသည်ပြီးခဲ့22နှစ်အတွင်း15နှစ်ကျော်ကြာနေအကျဲကျုပ်ကြာခံရသူလည်းဖြစ်သည့်1990ခုနှစ်ပါတီစုံဒီမိုကရေစီအထွေထွေကောက်ပွဲတွင်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအပြတ်အသတ်အနိုင်ရရှိခဲ့ပြီးမြန်မာနိုင်ငံရဲ့ပထမဦးဆုံးအမျိုးသမီးဝန်ကြီးချုပ်ဖြစ်ရှင်ဖြစ်ခွင့်ရှိခဲ့တော့လေစစ်ဆူရကထွေရွေကောက်ပွဲရှာလက်ကိုအတိမှန်ပြုခဲ့ပြီး2012ခုနှစ်ဧပြီလ10ရက်နေ့မှာကျင်းပတဲ့ဂျားပြက်ရွှေကောက်ပွဲမှာပါဝင်ရှင်ပြိုင်ခဲ့ပြီးတော့ရန်ကုန်တန်းကော်မူးမြို့နယ်မှာကိုယ်စားလှယ်အမှတ်ဖြစ်လာသည်သူမသည်1990ခုနှစ်ရက်ဖ်တိုဆုနှင့်လွတ်လပ်စွာဆန်းစားတွေးခေါ်မှုအတွက်ပြည့်ရသောဆက်ဂရော့ဖ်ဆုရုကိုချင်းမြင့်ခြင်းခံရပြီးဖိနှိပ်ချုပ်ချယ်သည့်ဆစ်ဆွေလက်အောက်မှလည်းအကြမ်းမဖက်ဘဲနှင့်ညင်းချမ်းစွာတိုက်ပွဲဝင်မှုကြောင့်1992ခုနှစ်မှာနိုဘယ်ငြိမ်းချမ်းဆုကိုလည်းရရှိခဲ့သည့်ကမ္ဘာကျော်ဖုတ်မဂ္ဂဇင်းကနေရွှေ့ချယ်တဲ့ကမ္ဘာဩဇာအရှိဆုံးအမျိုးသမီးများ100ဆင်းတွင်ဒေါက်ဆန်ဆုကြည်ဟာနံပါတ်19တွင်ဖော်ပြခြင်းကိုခံခဲ့ရပါသည်အမည်အောင်ဆန်းစုကြည်ဆိုသည့်အမည်သည်ဖခင်ဖြစ်သူဘုကြောင့်ဆန်းအမည်ကနေဆင်းသက်လာသည့်အောင်ဆန်းဖခင်ဘက်ကအဖွားဖြစ်သူဒေါ်စုအမည်မှစုနဲ့မိခင်ဖြစ်သူဒေါ်ခင်ကြီးအမည်မှကြီးတို့ဖြစ်သည်အမည်အားမြန်မာနိုင်ငံသားများကဒေါ်ဟုတက်ဆင်၍ဒေါ်ဆန်းစုကြည်ဟုခေါ်ဆိုလို့ရှိပြီးဒေါ်စုအမည်စုဟုလည်းအများကခေါ်ဆိုလို့ရှိသည်အန်တီစုဒေါက်တာစုကြည်အင်္ဂလိပ်ဘာသာနဲ့မစ်စုကြည်မစ္စတာစုကြည်အစရှိသဖြင့်နိုင်ငံတကာမီဒီယာတွေမှလည်းသုံးနှုန်းကျသူတွေရှိသည်ငယ်စဉ်ဘဝမြမလွတ်လပ်ရေးကောင်းဆောင်ဘုကြောင့်ဆန်းနဲ့မဟာသီရိသုတမဒေါက်ခင်ကြီးတို့က1945ခုနှစ်ဇွန်လ19ရက်နေ့ရန်ကုန်မြို့မှာမွေးဖွားခဲ့သည်။သူမနှစ်နှစ်သမီးအရွယ်ဖခင်ဖြစ်သူကဗြိတိရှားတူထံကနေမြမလွတ်လပ်ရေးကိုရယူနိုင်ဖို့ကြိုးပမ်းနေချိန်1948ခုနှစ်လွတ်လပ်ရေးမရခင်မှာပဲပြန်ဘက်တွေရဲ့လှုပ်ကြံတပ်ဖြတ်ခြင်းကိုခံခဲ့ရသည်သူမတိမိသားစုနဲ့အတူမွေးချင်းများဖြစ်သောအကိုကြီးအောင်ဆန်းအိုးအကိုလက်အောင်ဆန်းလင်းတို့နဲ့အတူရန်ကုန်မြို့ရှိအမှန်25တာဝါလင်းလန်းယခုပူကျုပ်အောင်ဆန်းပြတိုင်လန်းနေအိမ်မှာနေထိုင်ခဲ့ကြသည်သူမတိတတိယမြောက်သမီးဖြစ်ခဲ့ပြီးတော့ညီမဖြစ်သူမှာမွေးပြီး9ရက်အကြာမှာကွယ်လွန်ခဲ့သည်ထို့နေအိမ်မှာပဲအကိုဖြစ်သူအောင်ဆန်းလင်း7နှစ်အရွယ်သည်လည်းအလရှိကန်၌ရင်းနှီးသည်ဆုံးခဲ့သည်ထိုဖြစ်ရတဲ့ဖြစ်ပွားပြီးတဲ့နောက်ထိုနေအိမ်ကနေဗဟန်းမျိုးနဲ့အမှန်54တက္ကသိုလ်ရှိသားလမ်းရှိနေအိမ်တို့မိသားစုပြောင်းရွှေ့နေထိုင်ခဲ့ကြသည်။သူမသည်1949ခုနှစ်တွင်စင်ဖရစ်စ်ကွန်ဗင့်ကျောင်းမှအခြေခံပညာကိုစတင်သင်ယူခဲ့သည်။ဘာသာစကားလွယ်ကူစွာသင်ယူနိုင်သူလည်းဖြစ်သည်။ပညာရေးကို1959ခုနှစ်ကနေ1960ခုနှစ်အထိရန်ကုန်မြို့အထာကတဲ့တကုံမှာဆက်လက်ပညာသင်ကြားခဲ့သည်မိခင်ဖြစ်သူဒေါက်ခင်စီကတော့မြမအစိုးရတဲ့အဖွဲ့တွင်ထင်ရှားသူတဦးဖြစ်ပြီးတော့ဝန်ကြီးချုပ်ဦးနှုတ်ဦးဆောင်သောပြည်ထောင်စုအစိုးရတဲ့ဒေါက်ခင်စီဟာ1960ပြည့်နှစ်မေလ19ရက်နေ့တွင်အိန္ဒိယနိုင်ငံဆိုင်ရာမြမသံမတ်ကြီးအဖြစ်နဲ့ခန့်ခဲ့သည်မိခင်ဖြစ်သူအိန္ဒိယနိုင်ငံဆိုင်ရာမြမသံမတ်ကြီးအဖြစ်နဲ့ခန့်ခြင်းကိုခံရပြီးတဲ့နောက်မိခင်နဲ့အတူအိန္ဒိယနိုင်ငံညူးဒေလီမြို့ကိုလိုက်ပါနေထိုင်ခဲ့သည်အိန္ဒိယနိုင်ငံရှိယေရှုနဲ့မရီကွန်ဗင့်ကျောင်းမှာလည်းပညာဆက်လက်သင်ကြားပြီးတော့ဂျပန်ပန်းအလှပြင်သည့်အနုပညာနဲ့မြင်းစီးတင်ခြင်းတို့ကိုတက်မြောက်ခဲ့သည်နိုင်ငံတကာအသံဝိုင်းများအထူးသဖြင့်နိုင်ငံတကာသံမတ်များသားသမီးများနဲ့အိန္ဒိယနိုင်ငံရဲ့ပထမဆုံးဝန်ကြီးချုပ်ဗန်နစ်နေရူရဲ့မြေအင်ဒီယာဂန်ဒီရဲ့သားဖြစ်သူစန်ဂျေတိုးနဲ့ရှင်းနီစွာတွေ့ဆုံလို့ရှိသည်အစစ်မြင့်ဆုံးအိန္ဒိယအရာရှိကြီးများအတွက်သတ်မှတ်ထားသောအိမ်မျိုးဖြစ်သည့်နံပါတ်24အကမ္ဘာလန်ရှိနေမှာလဲစန်နယာဆက်လက်တည်ယူခဲ့သည့်ထိုနေကိုအိန္ဒိယအစိုးရကနေဒေါခင်ကြီးကိုအထူးလေးစားသောအဖြစ်နေထိုင်ခွင့်ပေးခဲ့သည်ပညာရေးသူမသည်1962ကနေ1963အိန္ဒိယနိုင်ငံဒေလီတက္ကသိုလ်လေဒီရှယ်ရီယန်ကောလိပ်မှာနိုင်ငံရေးသိပ္ပံဘာသာရပ်ကိုစီးပူးခဲ့သည့်1964ကနေ1969ခုနှစ်မှာအင်္ဂလန်နိုင်ငံအောက်စ်ဖို့တက္ကသိုလ်ရဲ့ဆင်ဟူကောလိပ်ဒသနာပေဒနိုင်ငံရေးသိပ္ပံစီးပွားရေးပညာရေးတွေကိုလည်းလည်လာစီးပူးခဲ့ပြီးတော့ဝိဇာကုံနုဘွယ်ကိုရရှိခဲ့သည့်1968ခုနှစ်မှာလန်ဒန်တက္ကသိုလ်အရှေ့တိုင်းနဲ့အာဖရိကလိလာရေးဌာနနိုင်ငံရေးသိပ္ပံဌာနတို့မှလည်း
သူတည်တနာလက်အောက်လက်ထောက်အဖြစ်နဲ့တာဝန်ထမ်းဆောင်နေချိန်မိုက်ကယ်အရီယာတွေ့ဆုံခဲ့သည့်အဆိုတော်ဘီလက်ပြန်တန်းလို့လူသိများသောဒေါ်တန်အေးကလည်းမိဘတွေနဲ့မိတ်ဆွေဖြစ်ပြီးတော့ဒေါ်ဆန်းစုကြည်နဲ့ကျောင်းသူဘွားတစ်လျှောက်လုံးမှာချစ်ခင်ရှင်နေသူလည်းဖြစ်သည်ပွဲရပြီးတဲ့နောက်စုသည်လာပိုင်းမြစတင်ပို့ချခြင်းနဲ့တမိုင်းစရာဟွီတင်ကာနဲ့အတူတွေ့တနာလို့ချင်းတို့ကိုလည်းဆောင်ရွက်ခဲ့ပြီးတော့နယူးယောက်မှာရှိတဲ့ကုလသမဂ္ဂဌာနချုပ်မှာတာဝန်ထမ်းဆောင်နေတဲ့ဒေါ်တန်အေးနဲ့အတူနေထိုင်ခဲ့သည်ဒေါ်ဆန်းစုကြည်သည်နယူးယောက်မြို့တွင်ဆက်လက်ပညာစီပွားရောက်ရှိနေတော်လဲကုလသမဂ္ဂ၌ဗန်နာရဲဆိုင်ရာစစ်ဆေးခြင်းလုပ်ငန်းကို၃နှစ်ကြာအမှုထမ်းဆောင်ခဲ့သည်လက်မထက်ခင်၈လအရောက်မှာတော့နယူးယောက်ချစ်သူနဲ့ချစ်သူရှိသည့်နေရာဒီဗတ်ကိုပေးစာပေါင်း189ခုတွင်လည်းအကယ်၍မိုက်ကယ်နဲ့လက်ချက်ခဲ့လျင်မိမိသည်မြန်မာနိုင်ငံသို့အလေးထားမှုလျှော့နေသွားနိုင်သည်ဟုမိသားစုနှင့်မြန်မာနိုင်ငံသားတွေကအထင်မှားခြင်းကိုစွန့်မိကြောင်းသိပေးခဲ့သည်မြန်မာပြည်သားတွေလိုအပ်တာသူ့ကိုလိုအပ်လာပါကလည်းမိုက်ကယ်မှသူအားအကူအညီဝိုင်းဝန်းပေးဖို့တောင်းဆိုခဲ့သည်ဗြိတိန်နိုင်ငံသားလက်ထပ်ထားခြင်းကြောင့်ဗြိတိန်နိုင်ငံသားလျှောက်ထားခွင့်ရှိတော်လဲဗြိတိန်နိုင်ငံသားခံယူခြင်းမရှိခဲ့ပေမိခင်ဖြစ်သူဒေါခင်ကြီးကအိန္ဒိယနိုင်ငံတန်အမတ်ဖြစ်ခြင်းကြောင့်သူမသည်တန်တမန်အရာရှိတွေကန်ဆောင်သောနိုင်ငံကူးလက်မှတ်ကိုထိုးချိန်မှအသုံးပြုခဲ့သည်တရက်ဇန်နဝါရီလ1992ခုနှစ်မှာဘူတန်နိုင်ငံမြောက်ပိုင်းဗုဒ္ဓဘာသာမဟာရှင်နာရှင်လူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာသမိုင်းကြောင့်သူတည်သည့်ဒေါက်တာမိုက်ကယ်အရင်နဲ့ဒေါက်ဆန်းစုကြည်တို့ထိမ်းမြှားလက်ထပ်ခဲ့သည်လက်ထပ်ပြီးတော့တနေ့ကြာမှာတာဥဖြစ်သူမောင်မြင့်ဆန်းအောင်ကိုလန်ဒန်မှာမွေးဖွားခဲ့ပြီးတဲ့နောက်1992ခုနှစ်ကနေ1993ခုနှစ်ထိဘူတန်နိုင်ငံဈေးဝင်ကြီးရှုံးနဲ့ကုလသမဂ္ဂဆိုင်ရာအကြံပေးရာရှိအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့သည်1995ခုနှစ်နဲ့1998ခုနှစ်အထိအောက်စဖို့တက္ကသိုလ်ဘော်ဒလီယန်စာကြည့်တိုင်းမှာမြန်မာစာနဲ့ပေပရာပိုက်ကက်တလော့ကိုပြည့်စုံသူပညာရှင်ဖြစ်တဲ့ဆောင်ရွက်ခဲ့သည်1989ခုနှစ်စက်တင်ဘာ24ရက်နေ့မှာဒုတိယသားဖြစ်သူမောင်ထိန်လင်းကိုမွေးဖွားခဲ့သည်1985-1986ဂျပန်နိုင်ငံတူဆူတက်ကတ်တုံအရှိတောင်ဆိုင်ရာနေရာလေးလာဤဌာနမှာလည်းသူတည်တနာပညာရှင်ဖြစ်တော့ရောက်ပြီးတော့သူတည်တနာပြုခဲ့သည်ထို့နောက်1989ခုနှစ်မှာအိန္ဒိယနိုင်ငံဆင်မလင်းမှာရှိတဲ့အထူးလေးလာရှိအိန္ဒိယသိပ္ပံဌာနမှာသူတည်တည်အဖြစ်နဲ့လုပ်ကိုင်ခဲ့သည်ရှင်းသားခဲ့သောစာအုပ်များစာပေဒေါက်ဆန်းစုကြည်ပါဝင်ရှင်းသားတည်ဖြတ်ခဲ့တဲ့စာအုပ်တွေကတော့ကြောက်ရွံ့ခြင်းမှလွတ်လပ်ခြင်းမျှော်လင့်ခြင်းရဲ့အတန်များမြမပြည်ကပေးစာများဗမာအောင်ဆန်းအောင်ဆန်းအာရှနိုင်ငံကခေါင်းဆောင်များဘူတန်သို့သွားလည်ကြဆုမြမပြည်သို့သွားလည်ကြဆုနီပေါ်သို့သွားလည်ကြဆုမျက်နှာဖုံးနောက်ွယ်ရှိမြမပြည်မြမအိန္ဒိယကိုလိုနီခေတ်ကလက်အောက်ခံရှုထောင့်များစစ်မှန်သောခုခုရစီတို့စာရီပဲဖြစ်ပါရဲ့ရှင်ဒေါက်ဆန်းစုကြည်သည်2012ခုနှစ်စက်တင်ဘာလ16ရက်နေ့မှာသူမရဲ့အမေရိကန်နိုင်ငံခီးစဉ်ကိုစတင်ပြီးတော့ Washington DC, New York, Fort Wayne, Louisville, San Francisco, Los Angeles မြို့တွေကိုရောက်ရှိခဲ့ပါတယ်။2008ခုနှစ်မှာချင်းမြင့်သောအမေရိကန်ပြည်ထောင်စုအမြင့်ဆုံးစုဖြစ်တဲ့ Congress ရွှေတံဆိပ်စု Atlantic Council ကနေပေးရတဲ့ကမ္ဘာနိုင်ငံသားစု Asia Society ကပေးရတဲ့ Global Vision စု San Francisco တက္ကသိုလ်ကပေးရတဲ့ကုန်နူးဆောင်ပါရဂူဝဲနဲ့ National Endowment for Democracy NET က2000ပြည့်နှစ်ကလေးကပေးရထားတယ်1990ရွေးကောက်ပွဲအနိုင်ရ12ပြည့်ခုံပြုတ်ရုပ်ထုကိုကိုရိုင်းလက်ခံရယူခဲ့သည်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတဲ့အကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်းမြေကြည့်ရှုအားပေးနားဆက်လို့ရပါပြီရှင်နားဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ